Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဆက်ပြီးတော့တင်ဆက်ပေးမယ့်သတင်းလေးကတော့ဒီ people ထွက်ခွာခွင့်နဲ့ပတ်သက်ပြီးတော့ပြောထားတဲ့ကြုံမင်းမင်းရဲ့ဗီဒီယိုလေးပေါ့နော်သူတို့ပြန်ပြီးတော့ရှင်းထားတဲ့ဗီဒီယိုလေးရဲ့နောက်မှာရဲဘော်ရှမ်းလေးရဲ့ဗီဒီယိုကြည့်ရမှာဖြစ်ပါတော့အဲ့တော့ဒီ people ထွက်ခွာခွင့်အခုချိန်မှာတော်တော်လေး hot နေတယ်ပေါ့နော်အဲ့တော့သူတို့ဘယ်လိုမျိုးပြန်ပြီးတော့ဖြည့်ရှင်းထားလဲရဲဘော်ရှမ်းလေးကဘယ်လိုမျိုးအကြံပေးထားလဲဆိုတာကိုကျွန်တော်တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ဒီနေ့ကျွန်တော်မဖြစ်မနေပြောရမယ့်ကိစ္စကတော့ people အလုံးထွက်ခွာကိစ္စအားလုံးလဲဒါဒီနေ့စိတ်ဝင်စားနေ issue လို့ကျွန်တော်ပြောလို့ရတယ်ဒီဘက်ကတော့တော့ကွာကိစ္စဆိုတာကကျွန်တော်တို့ဘုံတော်ဝူကြီးဌာနကိုကျွန်တော်ဆက်သွယ်ကျွန်တော်တို့တရဏနာဆက်သွယ်မင်းများနဲ့ကမှာအလို့သားဝူကြီးဌာနကပြောတဲ့စကားရှိတယ်။ပြပမီဒီယာတွေမှာဖော်ပြနေတဲ့ပုံစံတစ်ခုကျွန်တော်တို့မေးတာနဲ့ဆိုရင်အဖြေတစ်ခုကျွန်တော်တို့ခွဲနိုင်အောင်စဉ်းစားအောင်ဆက်လုံးလေးတွေအရေးကြီးတာ။ပြပမီဒီယာတွေပြေးမီဒီယာတွေမှာဖော်ပြနေတာကပြပကိုအလို့ထွက်ခိုင်လှုပ်ကြမယ်အလို့မျိုးသားအလို့သမားတွေအကုန်လုံးအမျိုးသားယောက်ျားလေးတွေကိုပြပထွက်ခွာခွင့်ပိတ်လိုက်ပြီးအလို့သွားလှုပ်ခွင့်ပိတ်လိုက်ပြီးဆိုပြီးတော့ရေးတယ်စကလုံးရဆိုရင်တော့ဟုတ်တယ်ဒါပေမဲ့ကဲเนาะအမသူကလက်တလုံးကြားဘယ်လိုလိမ့်မလို့ဆိုတော့ကြည့်ကြည့်အောင်เนาะအနှစ်သာရကိုပြန်ကြည့်မယ်အတွင်းထဲမှာဘာကိုညွန့်တာလဲဆိုတော့ပြန်ကြည့်မယ်ပိတ်တာတစ်သလုံးလားဆိုတဲ့မိကုံးကိုသူတို့ခေါင်းစဉ်မှာမဖြေထားဘူးတစ်သလုံးပိတ်တာလားနောက်ဘတော်မှမထွက်အောင်သူပိတ်တာလားဒါပေမဲ့ခေါင်းစဉ်မှာလှည့်သားထားအောင်เนาะတစ်သလုံးသူတို့ပိတ်သူတို့ခေါင်းစဉ်ကိုဖတ်မယ်ဆိုရင်ခင်ဗျားတို့ကြည့်လိုက်တစ်သလုံးပြန်မဖွင့်တော့မယ့်အတိုင်းကြီးတာသူတို့ကသာပြောရတယ်သူတို့ထုတ်ပြန်ချက်ထဲမှာဘယ်နည်းရဲ့ပိတ်လိုက်ပါလဲဆိုတာမပါဘဲနဲ့เนาะပိတ်လိုက်တယ်ဆိုတာပဲပါတယ်เนาะအဲ့ဒါထဲဘလို့ဘသူကထည့်လို့ရမှာလဲเนาะစက်ကောင်စီပိတ်လိုက်ပြီဆိုတော့တလုံးပြန်မဖွင့်တော့တဲ့ပုံစံကြီးတာစကလုံးပါကိုရတယ်เนาะအထဲမှာကျတော့အထဲမှာကျဘလို့ရေးလဲယာယီပိတ်ထားယာယီပိတ်တယ်လို့ပြောပါညာဆိုလဲထွက်တော့ချော်တော့ဒါပေမဲ့ခေါင်းစီမှာပြူးနေအောင်ရေးတာခေါင်းစီမှာပြူးနေအောင်ရေးတာပါလဲစက်ကောင်စီကအမျိုးသားတွေကိုပြပလုံးထုတ်ခွင့်ပိတ်လိုက်ပြီဒါပဲဆိုတော့ဟုတ်တယ်လေမပိတ်လိုက်ချင်ဘူးပြပောက်ထွက်သွားဘူးတွားပြီးအလုံးလုံးကြဘူးပြင်းနေတဲ့လူငယ်ပေါင်းများစွာဟာငါတို့ရဲ့အနာဂတ်ကိုဒီစက်ကောင်စီကဖျက်ဆီးပြလိုက်တာပဲကွာလို့စိတ်ဆိုးမသွားသေးဘူးလားဒေါသထွက်မသွားသေးဘူးရေးတယ်ရေးသားတကယ်ဆိုမထုတ်နဲ့လေနော်မထုတ်ရင်ထွက်စရာမှမရှိဘူးနဲ့အနီကိုပြောတာနော်ကြောက်စရာကြီးနော်ရေးတာကြီးကဒါပေမဲ့တကယ်ဖြစ်စဉ်ကျွန်တော်တို့တခြားမေးကြည့်တဲ့ခါကျတော့တိတ်ချက်ကဘာထွက်လာလဲဆိုတော့ယာယီဆိုင်ကန်တာတဲ့တိတ်ချက်ကယာယီဆိုင်ကန်တာလောလောဆယ်ဒီမန်းတင်လို့ရှိရင်အမျိုးသားပါလာရင်ခွင့်မပြုသေးဘူးဆိုတဲ့အဓိပ္ပာယ်လက်တလောခွင့်မပြုဘူးဒါပေမဲ့အခြေအနေအရလိုအပ်လို့ကျွန်တော်တို့ကဆိုင်ကန်ထားတာဖြစ်တယ်ဒီစီစဉ်ကလည်းလိုအပ်ချက်အရသာဖြစ်တယ်အတိုက်တာတစ်ခုမှလိုအပ်ရင်လိုအပ်သလိုပြန်ပြီးတော့စီစဉ်ပေးမယ်စီစဉ်ပေးမှာတဲ့အဲ့တော့ပြောချင်တာဓာကြီးကိုဇီစာချက်ပြီးတော့ချက်ကားပြီးတော့တွေးနေပြောနေရေးမနေကြဘူးပဲလိုတယ်တဲ့ဇက်တလုံးမှလိုအပ်ချက်အရယာယီဆိုင်ငံတယ်ဆိုတော့စကလုံးအုံလုံးကူပဲအားလုံးကသဘောအောင်ကြလိမ့်မယ်ထင်ပါတယ်တဲ့ဆိုပြီးတော့ကဲနော်အာယာယီအာနာထိန်းနေတနေ့ထိန်းလိုက်တာနော်တနေ့ကမှ၄နှစ်ပြည့်တော့မပြီးသေးဘူးနော်တနေ့ပဲပြောတာနော်သူတို့ထိန်းတော့ကလည်းအဲ့လိုပဲပေါ့နော်ခုလည်းယာယီသာပြောတာဘလောက်ဆိုတာမသိရအောင်လေနော်လောကဝကြီးထနာရဲ့အမြဲတမ်းတွန်းဝင်ကပြောတယ်ခင်ဗျားဖြစ်ရှင်းရှင်းလေးပဲလက်ရှိဒီလိုပိတ်လိုက်တာဒီယာယီပိတ်လိုက်တာယာယီပိတ်လိုက်တာတစ်လုံးပြန်မဖွင့်ဘူးလို့ပြောရလဲမဟုတ်တလို့တင်လာတဲ့အလုတ်လျှောက်တော့တင်လာတဲ့သူတွေထဲမှာဒီမေလာတရက်တည်းကစပြီးတော့ဒီပြပထွက်ခွာအလုတ်လျှောက်တဲ့ကိစ္စတွေမှာခုနတရားဝင်ပေါ့ဗျာအလုတ်ထွက်ခွာလျှောက်မဲ့ကိစ္စတွေမှာအကုန်လုံးအမျိုးသားတွေပါလာရင်ခဏမင်းတို့နေရောခဏဆိုင်ငံထားလိုက်အောင်ဆိုပြီးဆိုင်ငံထားတာပဲလွှဲတာလောက်တာတာပြီးအဲ့ဒါကြီးကိုလောကတစ်လုံးပုံပုံပြီးရင်လောရရင်လောရတို့စစ်စစ်ပြီးတာနဲ့ချိန်ခါသွားဖြစ်တာနဲ့တက်တော်တို့ပြန်လှုပ်ပင်လှုပ်ပင်ဒါမျိုးတွေဘာကြောင့်အဲ့လိုဖြစ်တာလဲဆိုတော့မိကုံးကိုခင်ဗျားတို့ပြန်မေးရအောင်။ဒီလိုသမားတွေဘာလို့စစ်တပ်ကပိတ်ပလိုက်တာလဲ။အဲအဲ့ဒါဆိုရင်ခင်ဗျားတို့ကတွေးမယ်တမျိုးတွေးမယ်။ခင်ဗျားတို့စတွေးမယ်တစ်ချက်ရှိတယ်။အစစ်ကောင်စီကပြီးဟိုစစ်သူပဲတွေးသူပဲပြန်ဖြေရှင်းတယ်နော်။ပူထန်းနေအတကုံခေါ်တော့ပြီးဟိုလူသမားတွေကလူငယ်လေးတွေကပြီးတော့ထွက်ပြေးတာတအားများနေပြီ။များနေတော့စစ်ကောင်စီကကြည့်ပါအောင်စစ်သားမရမှာစိုးလို့ပိတ်လိုက်တာဖြစ်မှာပေါ့လို့ခင်ဗျားတို့တွေးလိမ့်မယ်။ရပါတယ်ခင်ဗျားတို့လည်းတွေးလေဘာမှမပြူတွေး။ဒါခင်ဗျားတို့တွေးတာတွေး။ဒါပေမဲ့ကျွန်တော်ပို့လို့ပြောမယ်။အဲ့ဒါတခုတည်းကြောင့်မဟုတ်ဘူး။အဲ့ဒါတခုတည်းကြောင့်မဟုတ်ဘူး။စမူရာဟုတ်လေထွက်လာတဲ့အချိန်မှာလူငယ်တွေကြားထဲမှာထိတ်အဲ့ဒါတခုတည်းကြောင့်မဟုတ်ဘူးဆိုတော့အဲ့ဒါလည်းပါတယ်ပေါ့နော်ထိတ်လန့်သုံးလုံးမှုကြီးစိုးရိမ်မှုတွေဖြစ်လို့နေစားကနေထွက်ပြီးခိုးပြီးထွက်ပြေးကုန်တပြုံကြီးပဲကျွန်တော်ပြောခဲ့ဘူးလေရင်တော့ခဏခဏပြောတပြုံကြီးထွက်ပြေးတာတပြုံကြီးပဲထွက်ပြေးတယ်ဘလူတပိုင်းထွက်ပြေးတာဖိုင်းနေစားကနေထွက်ပြေးတာနေရမဟုတ်ဘူးပြေးတာမှောက်ခိုးလမ်းကြောင်းနေပြေးတာနေရမဟုတ်ပြေးတယ်အဲ့ဒါလည်းအမှန်ပဲโอเคနောက်တစ်ခုကတရားဝင်လမ်းကြောင်းကလည်းသွားတာတပြုံကြီးပဲကျွန်တော်တော့ခဏခဏပြောခဲ့တယ်နှစ်ခေါက်ရှိပြီပြောခဲ့တာခုဆို၃ခေါက်မှပြောမယ်ပတ်စပို့ရုံးကကျွန်တော်လည်းပတ်စပို့တန်းလေးတို့ဖို့သွားတာကျွန်တော်ကမတ်စတာထားတယ်အော်တိုစောင်းထားတယ်ပြီးတော့ဟိုဟာပြောင်းထားတယ်အကုန်ပြောင်းထားတယ်ပြောင်းတော့ကျွန်တော်မှန်းသူတို့တိမဲ့ပုံပေါ့ဒီကလေးကမသိတော့တော်ကျောင်းတောင်ကျွန်တော်ကပတ်စပို့ဝါလေးမှာရှင်းတယ်တန်းစီထားတန်းစီနေရကျွန်တော်လည်းပြီးသွားလို့ကျွန်တော်တန်းစီပြီးတာခဏထိုင်လိုက်တာပေါ့နော်ထိုင်ချိန်မှာတော်ကောင်းကြီးတော်နှစ်ယောက်ကလာဘေးနဲ့လာထိုင်ထိုင်ဘာပြောလဲဆိုအခုကပတ်စပို့ဝါလာပတ်စပို့ပေါ့ပီဗီလာပီဂျီလာဝယ်မိတာကျွန်တော်ပီဗီပါလို့ဆိုပို့လာတယ်ညီလူတော်ဆိုတော့ကျွန်တော်ပီဂျီပီပီဂျီကနေပြီးတော့ပီဗီကိုပြောင်းမလို့ဘာဖြစ်လို့လဲဆိုတော့ပြပူရောဘာလို့ပြောင်းမလို့ဆိုကျွန်တော်တို့ကတည်းပြပူရောပြောင်းပြေးချင်းနဲ့အလုပ်လုပ်ရတော့တွားရတာခက်နေလို့တဲ့
ตั้วลาได้ปีจีนเนี่ยเต็มเลยส่งอะไรบ่ครับกูเลยอยากจะอีสอง ปีบุยเนี่ยปีบุยเนี่ยเลเซอร์กันทั่วดาวเมทั่วบีโดเข้าไปเอามาพาสปอร์ตกูอะเปียปูซามอยู่ตรงมุพาสปอร์ตปีบุยก็เผ่าบีโดตัวซีไอตัวช่องเลยซีไอตัวมุแป้งกับปากกาช่องใหญ่มาเลยอ๋อไอ้หลุหลอสรุปแล้วตัวมีปีบุยเนี่ยส่วนนี้เลเซอร์กันทั่วมีเลนแล้วมากะกูมาเต็มไอ้คอมมิชชั่นเต็มกูเลยเนี่ยอะไรอ่ะมีอะไรอ่ะชาร์จตะคู่ไปอ่ะมีเนาะเลนแล้วมากะตั้วเปลี่ยนแล้วมันน่ะ 所以，标准哪个？农业里的啊，PG呢？多少？process个加那个，没压的么？喏，process个加那个，比不一样，差不多。后来要搞，培养白个，培养白个，毕业的，比不一样，别差，培养白毕业的，也比多，培养白个也比多多，好吗？多比多，第二么？我拿了咯。哎，老彭，你process你错了，他不容易呗？PG的呢？哦，比不一样，原来吧，原来我错过了。PG呢？出来了，再写。所以，俺老错过了，他也不能够杀了。PG把错过了，老大也错过了，大面的，他这就比不住了，是吧？比如。 เราไก่มามามิวดาริเดียวอีกคนเนี่ยมีอะไรก็จะได้ดีมาลูกสาวยิ้มมีสัวส่งช่วงเนี่ยส่งช่วงเนี่ยก็ตอนนั้นก็เราสินอะไรปุ่นเปียงว่าอะไรปุ่นปอเลยไอ้มาบาลูเลยส่วนไอ้ส่วนนั้นก็เราสินเอาเปียงมาส่วนปุ่นเสินอะไรเดียวปีรอตุลูขนาดใหญ่ไปเลยกว่าส่วนปุ่นไปแข่งปีรอตุลูดีโปรเซสกูเปียงเสร็จไหมตัวบอชีได้ก็รู้เปียงเสร็จปีรอมางั้นว่างั้นว่าเชียร์ดูเรียเปียวตัวมีอะไรไอ้ยาลูกค้าเราได้มีอะไรเนี่ยล่ะบาลูชีเลยส
မယ်ဆိုစမ်းသစ်တဲ့သဘောရှိတယ်။ကဲဒါကတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဒါကတော့အခုနောက်လည်းသူဝင်ကန္တရပါတယ်နော်။ဒီစစ်တပ်မှာလူရဲနေတဲ့လူစုတွေဟာနေသားမှာဆိုးလို့ဆိုတဲ့အကြောင်းပြချက်တစ်ခုလည်းသူလည်းပါတယ်ဆိုတဲ့အကြောင်းကိုသူဝင်ကန်ထားတာဖြစ်ပါတယ်နော်။အဲ့တော့တကယ်တော့အကြောင်းပြချက်ကဒါပါပဲနော်။သူတို့ဘာမှဒီအခုသူပြောတဲ့ပုံစံကဘိုးနိုင်ငံသားမှာပေါ့နော်ဒီတရားမဝင်နဲ့သွားမှာစိုးလို့သူတို့ပိတ်လိုက်တဲ့ပုံစံနဲ့သူတို့ပြောနေတာပေါ့နော်တကယ်တော့မဟုတ်ပါဘူးနော်ဒီအခုမြန်မာပြည်ရဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့သူတို့ရဲ့လူရင်အဖြစ်တင်ဖို့အတွက်ပေါ့နော်သူတို့ကြံစီတဲ့အရာတွေမောင်မြန်မာစိုးလို့သူတို့လုပ်တာဖြစ်ပါရဲ့နော်အခုသူတို့တင်တဲ့လည်းတရား percent 1 percent 2တွေပြီးသွားပြီပေါ့နော်နောက်ထပ် percent 3 percent 4တွေအတွက်သူတို့လူတွေစုဖို့လိုတယ်လေနော်အဲ့တော့ဘယ်လိုမျိုးဆက်ဖြုတ်အောင်လဲဆိုကျွန်တော်စောင့်ကြည့်နေသူပြီးတော့ဒီလောက်ပဲပေါ့နော်လောလောဆယ်တော့ကျွန်တော်တို့နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီရေပေါ်ရှမ်းလေးပြောထားတဲ့ပြီလို့လဲကျွန်တော်တို့တစ်ချက်လောက်အတူတူသွားမှ reaction လုပ်ကြည့်လိုက်အောင်နော်ဂျပန်စစ်ကောင်စီလက်ရှိစစ်ရှုံးကောင်စီကြီးပေါ့ဗျာသူရဲ့ထွက်သက်တွေကိုဆွဲဆန့်နိုင်မှုအတွက်အမျိုးမျိုးသောနီလန်းနေကိုသုံးဆွဲနေတာအလုံးသိရှိပြီးသားဖြစ်မှာပါဟုတ်တယ်ဒီကနေ့မှာတော့မေလ2ရက်နေ့မှာကျွန်တော်တို့သိလိုက်ရတဲ့နောက်ဆုံးသတင်းအရင်းအမြစ်တစ်ခုကတော့ဒီပါထွက်ခွာမဲ့မြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံသားအမျိုးသားတူကြီးအလုံးကိုဒီပါထွက်ခွာခွင့်ပေးလိုက်ပါမေလာတရက်နေ့မနေ့ကလေကစတင်ပြီးတော့သူတို့ထုတ်ပြန်ခဲ့တာဗျသူတို့ရဲ့ထုတ်ပြန်ချက်ကကျွန်တော်တို့တရားဝင်ထုတ်ပြန်ထားတာကိုမေလာတရက်နေ့မှာကျွန်တော်တို့မတွေ့ရဘူးဟုတ်ပြီသူတို့ရဲ့ပုံစံအတိုင်းပဲနှုတ်နဲ့ကနဦးအမိန့်ပေးခဲ့တာဟုတ်ပြီသူတို့ရဲ့နှုတ်နဲ့သူတို့ရဲ့အမိန့်တွေကိုအမျိုးမျိုးပြောင်းလဲသူတို့ရဲ့ဥပဒေကိုအမျိုးမျိုးပြောင်းလဲပြီးလှုပ်ချင်ရလှုပ်ပြီးတော့မှောက်လိုက်လှန်လိုက်လုပ်နေတဲ့အကြမ်းဖက်ခေါင်းဆောင်တွေရဲ့ထုံးစံအတိုင်းပဲမေလာတရက်နေ့မှာပြပထွက်ခွာမဲ့မြန်မာပြည်သူအားလုံးပြီးတော့အမျိုးသားများအားလုံးကိုပြပထွက်ခွာခွင့်ပိတ်လိုက်ချင်းကိုအလို့သမားရေးရဝင်ကြီးကနေပြီးတော့နှုတ်နဲ့ကနဦးစတင်ပြီးတော့အမိန်ပေးခဲ့တာဗျဟုတ်ပြီအလို့သမားအေဂျင်စီတွေလုတ်ပြပြပြင်းပြပလုတ်ကန်ရှာဖွေရေးအေဂျင်စီတွေအကုန်လုံးကိုအမိန်ထုတ်လိုက်တာဗျဒါကတော့နော်အာနာယူစစ်ကောင်စီရဲ့ပုံစံပါပဲဒါကြောင့်ဘယင်ယူယူနေတဲ့အမိန်တွေပြီးတော့မတရားအာဏာသိမ်းပြီးတော့မတရားအမိန့်တွေကိုနေတမျိုးညာတမျိုးထုတ်နေတာဗျဒီအချိန်မှာဘသူတွေဒုက္ခရောက်သွားကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွင်းမှာရှိတယ်ကျွန်တော်တို့ရဲ့မြန်မာအမျိုးသားတွေအကုန်လုံးဒီပါလို့ဒုက္ခရောက်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဗျသူတို့ဟာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်မှာသူတို့ကနှီးမျိုးစုံနဲ့ပြပထွက်ပြီးတော့အလုတ်ကိုင်းရရှိဖို့အတွက်ပြီးတော့အလုတ်ကိုင်းလုံနိုင်ဖို့အတွက်ကိုစူးစမ်းနေခဲ့တာလူပေါင်းတသိန်းကျော်ရှိခဲ့ပါဗျအဲ့ဒီမှာကျွန်တော်ပြောချင်တာကကျွန်တော်တို့လူငယ်လူတွေတွေကပြပထွက်ခွာခွင့်ကိုအလကားလုပ်ကြတာမဟုတ်ဘူး။အေဂျင်စီအမျိုးမျိုးစီမှာဘာသာရပ်ပေါင်းများစွာကိုလာနဲ့ချီပြီးတော့တင်နှန်းတက်ကြတာ။တင်နှန်းကလည်းလကားတက်ကြတာမဟုတ်ဘူး။ကျွန်တော်ဗီဒီယိုကိုကြည့်ရှုနေတဲ့ရဲဘော်ရဲဘက်ပေါင်းတဲ့မိသားစုဝင်တွေသိရှိမိသားပါ။ဒီကဘာသာစကားတင်နှန်း
ဂျပန်ဘာသာစကားသင်တဲ့အာအင်္ဂလိပ်စပီကမျိုးမျိုးကိုတက်ကြတာပြီးရင်ဝင်ဝင်စောင်းပွဲတွေကလည်းဖြည့်ရသေးတယ်အဲ့ဒီမှာသူတို့ရဲ့အိမ်ကမိဘတွေရဲ့မရှိရှိတဲ့ပတ်စံတွေချင်းငါပေါင်နေပြီးတော့ငါသားလေးနိုင်ငံရရောက်ဖို့အတွက်ငါသားလေးစစ်မှုတန်းဥပဒေတွေမပါဝင်ဖို့အတွက်အများကြီးအကုန်ကြခံတာအခုတော့တဲတဲ့ရေပြုံဖြစ်ပြီဒါကမြန်မာနိုင်ငံအတွင်းထဲမှာနေတဲ့မိဘတွေနဲ့မြန်မာနိုင်ငံမှာအတွင်းထဲမှာနေတဲ့လူငယ်တွေလက်ရှိရင်ဆိုင်နေရပါမီးနှခါနာတော့တာဖြစ်နေတော့ဟိုဆော့လေးက3ပေးနေခဲ့တာပါကျွန်တော်တို့ကပြောနေတာကကျွန်တော်ရဲ့ညီကိုတွေကိုအမြဲတမ်းကျွန်တော်တီးပေးတယ်မိဘပြည်သူတွေကိုဆုံးရှုံးမှုမဖြစ်အောင်ကျွန်တော်တို့အမြဲတမ်းတီးပေးတယ်ဒီစစ်ရှုံးကောင်စီမင်းအွန်လိုင်းကတော့လှုပ်ချင်တာတော့ပါဒီကနေ့တမျိုးပြောတယ်မနေ့ပြန်တမျိုးပြောပါကြိုတင်စီစဉ်ထားတာကြိုတင်အကြောင်းကြားထားတာဘာမှမရှိဘူးအခုပဲကြည့်ဒီလတည့်ရနေ့မှာနှုတ်နဲ့အမိန်ပေးလိုက်ကဲနှုတ်နဲ့အမိန်ပေးလိုက်တယ်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လူငယ်တွေဘဝမြောင်းနေကိုတွန်းပို့လိုက်ပြီးတော့နောက်ထပ်ဆိုးတာကတေရင်းကိုပေးပို့လိုက်သလိုဖြစ်သွားပြီးတော့ထုတ်ကန်ခင်းကိုပေါ့နော်တလားလောက်ကြုံမှကြုံညာထားတယ်ဆိုရင်တော့အားလုံးကစဉ်းစားချင်ရှိရလीနော်အခုကဝုန်းကနေတိုင်းကနေသူတို့ကြုံညာနော်ဒါပြည်သူတွေရွေးချယ်ခွင့်မရှိအောင်လုပ်တာပေါ့နော်ကျွန်တော်တို့အချို့ဒေတာတွေမှာဆိုရင်လေတွေကိုရောင်းအိမ်တွေကိုပေါင်ပြီးတော့သူများရှိမှငွေတို့တွေချီးပြီးတော့သူ့သားနိုင်ငံသားရောက်ဖို့အတွက်အများကြီးရင်းနှီးခဲ့ဟုတ်တယ်ပြီးတော့ဒီအချိန်မှာဂျာနီကာလဖြစ်နေတဲ့အတွက်ဂျာနီပုံကိုတွေကလည်းတင်တဲ့မျိုးစုံဖွင့်ပြီးွားရင်ဤမျိုးစုံနဲ့သွေးဆောင်ဖြားရောက်ပြီးတော့ဘယ်နိုင်ငံကိုပို့ပေးမယ်ဘယ်နိုင်ငံမှာတော့တလောက်ဘလောက်ရတယ်ဘယ်နိုင်ငံမှာတော့ဝင်ငွေတွေဘလောက်ကောင်းနေတယ်မြန်မာနိုင်ငံမှာလက်ရှိရနေတဲ့ပတ်စံထက်5000 10000 100000လောက်ရနိုင်မဲ့ရောင်းနေတွေကိုပြောပြပြီးတော့သူတို့ကအများကြီးငွေကြီးတွေကိုလွဲသုံးစားလုတ်သွားတာရှိနေပါအခုအချိန်မှလည်းရှိနေပါပတ်စဖို့ရုံသွားကြည့်လိုက်ရင်တိတာပါတယ်ပြီးရင်လုံမ AGCD နဲ့စကားပြောလိုက်ရင်တိပါတယ်ဟုတ်ပြီကနန်ဦးကျွန်တော်တို့ဗျာနိုင်ငံရထွက်ဖို့ဆိုရင် agent ကိုပတ်စံစသွင်းရပြီဒါဆရှုံးပြီ agent ကိုပတ်စံသွင်းရပြီပြီးရင်ပတ်စဖို့တွေလောက်ကပြီထပ်ကုန်ပြီပတ်စဖို့ပွဲစားတွေလုပ်တယ်ထပ်ကုန်တယ်ပြီးရင်သင်တန်းတွေထပ်တက်တယ်သင်တန်းဆရာတွေကဘယ်နိုင်ငံမှာတော့ဘလို့ဖြစ်တယ်သူတို့ရဲ့သင်တန်းတွေကိုတက်မယ်ဆိုရင်တော့ဝင်ဝင်ကိုဘလောက်ထိရာခိုင်နှုန်းတွေအောင်မြင်ပါတယ်ဘလို့ပေးပို့ခဲ့တယ်ဆိုတော့မလုံးမျိုးစုံကိုပေးပြီးတော့မြန်မာနိုင်ငံတနိုင်ငံလုံးကိုတိစားနေတာအခုတော့ဘလို့ပဲပြောပါစီဘလို့ပဲအမှန်ကန်ချက်တွေရှိနေပါစီဘလောက်ပဲကြီးမားတဲ့လက်ပေးလက်ယူမှုတွေကြီးမားတဲ့ပတ်စံတွေကုန်ကြပါစီအခုအချိန်မှာတော့အားလုံးအကဲကိုတဲတဲ့ရှိသွန်ဖြစ်သွားပါပြီဆုံးဆုံးသွားတဲ့မိဘပြည်သူများနဲ့မိသားစုတိုင်းအတွက်ကျွန်တော်အယံကိုဝမ်းနေဘလို့ပဲစ조사ပါစေလူငယ်တွေမြန်မာနိုင်ငံအတွင်းမှာရှိတဲ့လူငယ်တွေရဲ့အနာဂတ်ကလုံးဝပျောက်သွားပြီဒါကကျွန်တော်တို့အစောကြီးကသိရအာနာသိနေကသိရမယ်ကိစ္စအခုချိန်နေမှာဆုံးချုပ်မှုကပုံများလာများလာတယ်ဟုတ်တယ်အချို့ဆိုအိမ်တွေပေါင်ထားတယ်အချို့ဆိုငွေတိုးတွေယူထားတယ်အဲ့ဒါတွေကိုဘယ်သူသွားဆက်မလဲသူသားနိုင်ငံမသွားတော့ဘူးသူသားနိုင်ငံသွားဖို့အတွက်အခုအာနာသိမင်းအောင်လှိုင်ကအမိန့်ထုတ်လိုက်ပြီအလုံးသမားဝင်းကြီးဌာနကိုဖီအားပေးအလုံးသမားဝင်းကြီးဌာနကနေပြီးတော့ကျွန်တော်တို့အခြားသောအလုံးဒီပါလုံးကန်ရှာဖွေရေးအေဂျင်စီအကုန်လုံးကိုအမိန့်ပေးလိုက်ပြီဘသူငင်းဆန်ရဲ့ကဲနော်တစ်ဖက်ပါလဲနိုင်ငံခြားထွက်လို့မရအောင်ပိတ်လိုက်ပြီတစ်ဖက်ပါလဲဒီစစ်မှုရန်ဥပဒေနဲ့သူတို့ကတွန်းနေပေါ့နော်အဲ့တော့ဂျောင်ပိတ်ရိုက်တဲ့အစီအစဉ်ဖြစ်နေပေါ့နော်အဲ့တော့ဂျောင်ပိတ်မိပေါ့သူတို့လုံနေတာဖြစ်ပါရဲ့နော်အဲ့ဒီပုံမှာပေါ့နော်အာတွေ့ဝီပြီးမှဘလို့ရုံထွက်ဖို့လုံမလဲဆိုတော့တွေ့ဝီမှပေါ့နော်မလုံတဲ့လူတွေကြံခဲ့မဲ့အခြေအနေမှာရှိပါရဲ့နော်သူတို့မှာရွေးချယ်စရာနှစ်ခုပဲရှိတယ်။ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိတဲ့လူငယ်တွေနဲ့ရွေးချယ်စရာနှစ်ခုပဲရှိတယ်။အဲ့ဒီရွေးချယ်စရာနှစ်ခုလုံးကိုလည်းပဲဂျုံထုံပေါက်ခုံဖြစ်သွားအောင်သုံးပို့လိုက်တာကမင်းအွန်လိုင်းအုပ်စု။လူငယ်တွေအနေနဲ့မြန်မာနိုင်ငံအတွင်းထဲမှာနံပါတ်1စီးပွားရေးကတော့အဆင်မပြေတော့ဘူး။ပြင်းပြွားရင်းနှီးမြှုပ်နှံမှုတွေကဘာမှမရှိတော့ဘူး။မြန်မာနိုင်ငံအတွင်းထဲမှာရှိနေတဲ့အလုပ်တွေအကုန်လုံးကလည်းတော်တော်လေးကိုကြာဆင်းပြီးတော့တော်တော်ဆိုးဆိုးဝါးကောင်းမှုဖြစ်နေတာကျွန်တော်တို့သိရှိနေပြီးသားဖြစ်ပါတယ်။အဲ့တော့နိုင်ငံသားကိုရိုးရိုးတသားလုံးသွားလုံးမဲ့သူတွေလည်းရှီကောင်းရှိပါတယ်။ရိုးတသားသွားလုံးမဲ့လူတွေအတွက်တောင်သူလေလေသမားတွေသူတို့ရဲ့လေတွေကိုပေါင်ပြီးတော့တကယ့်ကိုပေးလိုက်ရတဲ့ငွေတွေပြီးတော့ဆုံးချုံသွားရတဲ့ငွေတွေတကယ့်ကိုရင်နာဖို့ကောင်းလွန်လာတယ်ဗျ။ဒါကမြန်မာလူငယ်တွေအခုကြုံတွေ့နေရတာနောက်လည်းကြုံတွေ့နေရအောင်။ဒီထက်ဆိုးတဲ့အကြောင်းအရာကမင်းတို့လက်နဲ့ကင်ပါလား။မင်းတို့ဘယ်ကိုပြေးမှာလဲ။စစ်မှုထမ်းဥပဒေအောက်မှာမင်းတို့ပြည်တွင်းမှာပဲအသေးခံမလား။ရွေးချယ်စရာဘာမှမရှိတော့အဲ့တော့လူငယ်တွေကိုကျွန်တော်တို့အစောကြီးကပြောပြီးသားကျွန်တော်တို့ခေါင်းငုံခံမလားကျွန်တော်တို့ပြန်တိုက်မလဲကျွန်တော်တို့မှရွေးချယ်စရာနှစ်ခုပဲရှိတယ်ဟုတ်တယ်ဘာမှမရှိဘူးပြီးတော့ကျွန်တော်တို့ဂျောင်နီတွေကဘာမှမရှိတော့
ဒီနိုင်ငံအတွင်းမှာဒီစစ်အာဏာရှင်မိစာယူတွေရှိနေတွေ့ကျွန်တော်တို့ဒီနိုင်ငံအတွင်းမှာဘာမှလှုပ်ရှားလို့မရဘူးဒါအမှန်တရားလှုပ်ရှားမယ်ဆိုရင်တော့အာဏာသိမ်းစစ်ကောင်စီဘောကိုရက်မှာပဲသူတို့နဲ့ပူးပေါင်းလုပ်မှာပဲသူတို့ကိုဖူးမြော်မှာပဲသူတို့ရဲ့ပေးစာကန်းစာသူတို့ရဲ့ကျင့်တွင်းကြံတဲ့အယိုးကိုက်မှာပဲအခုလက်ရှိလည်းအယိုးကိုက်နေတဲ့ဝန်ထမ်းတွေအများကြီးရှိနေသေးပါဒါတွေကမကြာခင်မှာအဆုံးတက်ရတော့မှာဒါကဒီနေ့မြန်မာနိုင်ငံအတွင်းမှာလူငယ်တွေကြုံတွေ့နေရတဲ့အကြောင်းကိုကျွန်တော်ရင်နာနာနဲ့တင်ပြခဲ့ခြင်းဖြစ်တယ်ဗျကဲဒါတော့ရဲဘော်ရှန်လေးပြောတယ်ဒီပြပထောက်ောက်ခွေးနဲ့ပတ်သက်ပြီးတော့သူကြံပေးရတဲ့အရာတွေဖြစ်ပါရင်เนาะအဲ့တော့အာနာသိစစ်ကောင်စီကတော့ပြပတ်ထွက်ခွာခွင့်ကိုပိတ်လိုက်တဲ့ဟာပါเนาะလူတွေကိုပေါ့เนาะကြောင်ပိတ်ရိုက်တဲ့အစီအစဉ်ပဲဖြစ်ပါရင်เนาะအဲ့တော့တစ်ဖက်မှာလည်းပြပတ်ထွက်ခွာကိုပိတ်လိုက်တယ်တစ်ဖက်မှာလည်းဒီစစ်မှုထမ်းဥပဒေနဲ့သူတို့ကစပြီးမှပေါ့เนาะလူတွေစုနေတယ်ပေါ့เนาะအဲ့တော့ဘယ်လိုပြေးမလဲပေါ့เนาะပြေးလို့မလုပ်တော့တဲ့အခြေအနေမှာရှိတယ်ပေါ့เนาะလန်းလန်းတလန်းတော့ယူရမှာပေါ့เนาะအဲ့တော့ဘယ်လန်းယူမလဲဆိုတာကိုအများဆုံးကောင်းကောင်းမွန်မွန်ဆုံးဖြတ်နိုင်ဖို့အမှန်ဆုံးဆုံးဖြတ်နိုင်ဖို့ဒီကနေ့ပြောကြရင်လည်းဗီဒီယိုလေးကလောက်ပါမယ်เนาะအစားဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะ